အားလုံးပဲမင်္ဂလာပါ UK Masty ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီနေ့ရာသီရဲ့ဆောင်းရာသီအပြောင်းရွှေ့မှာတော့ Premier League Club တွေအားလုံးလှုပ်ရှားဖို့ယူနေတဲ့အချိန် Premier League မှာဆိုရင်ထိပ်တန်းအဆင့်နီးပြတွေကင်တွယ်နေကြတဲ့ Jurgen Klopp ရဲ့ Liverpool နဲ့ Jose Mourinho ရဲ့ Tottenham Hotspur တို့ရဲ့အပြောင်းရွှေ့တွေကိုဒီနေ့လေ့လာကြည့်အောင်ပါ Klopp အနေနဲ့လက်ရှိမှာသူတို့အသင်းကအကောင်းဆုံးပုံစံမှာရှိနေပေမဲ့မလိုလားအပ်တဲ့အဝေးကွင်းသီးပွဲတွေရှုံးပွဲတွေကြောင့်ဒါသူတို့ pressure ဖြစ်နေတယ်ဆိုတော့ Liverpool နဲ့ Klopp ကရောဒါသူတို့ transfer market မှာတကယ်ရောအပြောင်းရွှေ့မှာလောက်မှာလားဒါတော့သိထားတဲ့အချက်တွေက Liverpool နီးပြ Jurgen Klopp ကိုယ်တိုင်ကသူတို့အသင်းဟာအပြောင်းရွှေ့ဈေးကွက်တွင်ကိုဝင်ဖို့အစီအစဉ်မရှိဘူးလို့ဆိုထားတယ်ဒါပေမဲ့တစ်ဖက်မှာ Jamie Carragher တို့ John Barnes တို့ Liverpool ကစားမတွေအားလုံးကတော့ Klopp သာအပြောင်းရွှေ့ဈေးကွက်ကိုမဝင်ခဲ့ရင်သူတို့အသင်းဟာဒီနေ့ရာသီချန်ပီယံဆုဖလားကိုကာကွယ်နိုင်မဲ့အခွင့်အရေးတော်တော်ကိုနည်းတယ်လို့ဆိုထားတယ်ဒါပေမဲ့ Liverpool ဘက်ကနသန်ညန်ဖိလစ်ရဲ့ Reece Williams ရဲ့အပြင် Joe Matip လည်းပြန်ကစားလာနိုင်တော့မယ်ဘက်မှာ Fabinho လည်းရှိတဲ့အခါမှာသူတို့ရဲ့ခံစစ်ပိုင်းကိုသူတို့ယုံကြည်နေစေဖြစ်တယ်ကာလာရှီဂျာနားနေတဲ့ Virgil van Dijk နဲ့ Joe Gomez တို့မရှိပေမဲ့ Liverpool ဟာဒီခံစစ်ပိုင်းကိုကောင်းကောင်းထိန်းချုပ်သွားနိုင်တယ်ဆိုတဲ့ရည်မှန်းချက်မျိုးရှိပုံရတယ်နောက်တစ်ခုက Liverpool အနေနဲ့လူငယ်ကစားမတွေလည်းခေါ်ဖို့လုပ်နေချင်း Shoka သင်းရဲ့နောက်ခံလူ Ozan Kabak ကိုလည်းသူတို့ခေါ်ဖို့လုပ်နေတယ်ဒီကစားမနဲ့ Liverpool နဲ့တကယ်လဲဆွေးနွေးခဲ့တယ်ဒီဇင်ဘာလမတိုင်မီနိုဝင်ဘာမှာသူတို့ဆွေးနွေးမှုရ Liverpool ဘက်ကသူ့ကိုခေါ်ဖို့လုပ်ရင်းကပဲနောက်ဆုံးမှာအပြောင်းရွှေ့အတွက် Liverpool ကိုယ်တိုင်နောက်ဆုတ်သွားခဲ့တယ်လို့ဆိုတယ်နောက်တစ်ခုက Liverpool အသင်းအနေနဲ့ဒီနေ့ရာသီမှာအပြောင်းရွှေ့ဈေးကွက်မှာကစားမတွေကိုဝယ်ယူဖို့ခံစစ်ပိုင်းအားဖြည့်ဖို့အတွက်အဓိကတွန့်နေတဲ့အချက်ကလေပြိုင်ဘက်ကစားမတွေတော်တော်များများက Liverpool ကိုလာခဲ့ပါသည်ထားတော့ဒီရာသီမှာလုံလုံးကန်နောက်ဆက်6လပေါ့ဗျာ6လတောင်မရှိဘူးအခုဆိုရင်ကြည့်ဗျာ January ဆို February March April May 4လလောက်ပဲခံအဲ့4လပြီးတာနဲ့သူတို့ရဲ့ကစားမဘွားဟာမသေးကြတော့ဘူး Van Dijk ပြန်လာမယ်ဆိုရင် Van Dijk ကိုကြော်ပြီးနေရာရဖို့ Joe Gomez ကလည်းငမွေးချန်ပေါဖြစ်တဲ့ Van Dijk နဲ့အတွဲညီတော့ဒီနေရာမှာ maybe တနေရာလောက်ကိုတော့ hanging လုံးဖြစ်နိုင်ပေမဲ့ဒါခံစစ်ပိုင်းမှာမရမသေးကြဘဲနဲ့ပွဲထွက်ခွင့်မကစားခွင့်မရရင်သူတို့ကစားမဘွားဆုံးရှုံးသွားနိုင်တာကိုကစားမတော်တော်များများကစဉ်းစားတယ်ဒါကြောင့် Liverpool ကိုလာဖို့ကခက်ခဲတယ်ဒါပေမဲ့ကျွန်တော်တို့လက်ကြားသိထားရက Liverpool အနေနဲ့နွေရာသီအပြောင်းရွှေ့ထွက်ကိုရည်ရွယ်ပြီးတော့ Bayern Munich ရဲ့နောက်ခံလူအာလာဘာကိုသူတို့စိတ်ဝင်စားနေတယ်လို့ဆိုတယ်အာလာဘာရဲ့တန်ကြီးကလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်မှာဖြစ်ပေမဲ့တန်း30လောက်လာစားပေးရမယ် Liverpool ကသူ့ကိုအဲ့လောက်တော့မပေးဘူးဒါပေမဲ့ Sterling ပေါင်နဲ့တွက်ရင်သူတို့က9သန်းရှိတဲ့စာချုပ်နဲ့ကန်လန်ထားတယ်ဒါပေမဲ့အာလာဘာများပြောင်းလာမလားဆိုပြီးတော့ Jurgen Klopp ကကန်လန်ထားတယ်အချိန်ထဲမှာပဲအာလာဘာကတော့ Real Madrid Juventus Manchester City အသင်းတွေရဲ့ကန်လန်မှုကိုယာထားပြီးဖြစ်တဲ့ကြောင့်ဘယ်အသင်းကိုပြောင်းမလဲ Liverpool ကိုယ်တိုင်ကရောတကယ်ခေါ်ချင်တာလားဒါ Liverpool ဘက်ကသတင်းတွေတက်တဲ့ထဲပေါ့ခုန Ozan Kabak ကတော့ Liverpool ကလက်လျှော့ထားတဲ့အချိန်တစ်ဖက်မှာတော့သူတို့ Van White ကိုလည်းသူတို့ target ထားနေတယ် Van White ကိုခေါ်ဖို့အတွက် Liverpool အနေနဲ့ club အသင်းကကစားမအချို့ကိုရောင်းထုတ်ရမယ်လို့သတင်းတွေမှာဖော်ပြထားသလို Liverpool ဟာဒီယော့ဥပမာခါနိုဆိုတဲ့ RB Leipzig ရဲ့နောက်ခံလူကိုလည်းသတင်းထွက်နေတယ်ဒါပေမဲ့ခက်တာကအဲ့ဒီကစားမတွေအားလုံးဟာဆောင်းရာသီဈေးကွက်အတွင်းမှာရောက်လာဖို့ခက်ခဲနေတယ်နွေရာသီကိုပဲရေရှည်ပလန်သွားကောင်းသွားနိုင်တယ်ကွင်းလယ်မှာ Thiago Alcantara ပြန်ကောင်းလာတဲ့အချိန်မှာ Liverpool အနေနဲ့ကွင်းလယ်ပိုင်းဖြည့်ဖို့ရှိတော့ပေမဲ့တိုက်စစ်ပိုင်းမှာတော့သူတို့က Divo Origi ကိုပြန်ရောင်းချင်တယ် Origi ကိုယ်တိုင်ကလည်းအသင်းမှာပုံမှန်ကစားခွင့်မရတော့ထွက်ခွာခြင်းတဲ့ကြောင့် Divo Origi ရဲ့နေရာမှာဘသူ့ကိုအစားထိုးမလဲဒါ Liverpool ကရောဘေးကစားမတွေနဲ့ရှိမလဲဒါ Jurgen Klopp အနေနဲ့တော့တေးကြတာတော့စောင်းရာသီဈေးကွက်ထွက်နွေရာသီဈေးကွက်ကိုပဲအဓိက target ထားပြီးတော့စောင်းရာသီမှာအကျိုးသဘောတူညီမှုရနိုင်မဲ့အချက်လက်တွေကိုပဲသူတို့လိုချင်ပုံရတယ်ဒါ Klopp ပြဿနာပေါ့ Klopp အနေနဲ့ကွင်းလယ်ကစားမပေါ့ Jorginho Wijnaldum ရဲ့စာချုပ်ကိုလည်းသူတို့ဘက်ကအမြန်ဆုံးပြီးချင်နေပြီ Sadio Mane Salah တို့ Firmino ရဲ့တိုက်စစ်တွေမှာ Salah ရဲ့စာချုပ်ကိုတော့သူတို့တက်တန်းအလှည့်စလို့တိုးဖို့အစီအစဉ်မရှိပေမဲ့ Fabinho နဲ့ Virgil van Dijk တို့ရဲ့စာချုပ်ပိုင်းကိုတော့သူတို့အမြန်ဆုံးတိုးဖို့စဉ်းစားနေလို့ပြောထားတယ် Mo Salah ကို Liverpool ကဘယ်လိုထိန်းချုပ်မလဲဆိုတာတော့စဉ်းစားစရာပါဒီလိုမျိုး Liverpool ဘက်ကပြောင်းရွှေ့ဈေးကွက်မှာမရရမသိကြတဲ့အချိန် Jose Mourinho ရဲ့ Tottenham Hotspur ကရောကစားမတစ်ဝေဖို့အသင်းပိုင်ရှင်လည်းဖြစ်တဲ့ဥက္ကဋ္ဌလည်းဖြစ်တဲ့ Daniel Levy ကိုတောင်းဆိုထားတယ် Tottenham မှာရှယ်ယာ20ကျော်ပိုင်ဆိုင်ထားတဲ့ Daniel Levy ကသူတို့အနေနဲ့ target ထားတဲ့ကစားမ4ယောက်လောက်ရှိတယ်ဒါနွေရာသီမှာအဓိက target ထားတာဒါပေမဲ့ Mourinho ကအခုစောင်းရာသီဈေးကွက်မှာပဲတိုက်စစ်မှု2ယောက်လို့လိုချင်တယ်အဲ့2ယောက်ကလည်းသူတို့ target ထားတယ်မှာ Milik ရဲ့ Diego Costa ရဲ့ဒါပေမဲ့ Costa ရဲ့လုခလာစာနဲ့အသက်အရွယ်ရ Mourinho အနေနဲ့ရေရှည်မှာခေါ်ဖို့မသေးကြဘူး Carlo Vinicius ကလည်းဟိုတနေ့ကမှ FA ကမှာ Marine ဘက်ကို hat-trick သွင်းထားတော့တိုက်စစ်ပိုင်းမှာ Milik ကိုပဲအားထားပြီးသွားနိုင်တယ်အလွတ်ပြောင်းရွှေ့ခြင်းနဲ့နွေရာသီမှာရမယ်စောင်းရာသီမှာခေါ်ရင်ယူရို9သန်းလောက်သူ့ကိုပေးရမယ် Tottenham အနေနဲ့တိုက်စစ်ပိုင်းကိုသူခေါ်ဖို့လုပ်နေတဲ့ဒီကြားထဲမှာ Son က Real Madrid ကခေါ်မယ်ဆိုတဲ့သတင်းတွေကြောင့် Son ကိုလည်းစာချုပ်တိချုပ်ဆိုရမယ် Son ကလက်ရှိမှာ2023ထိစာချုပ်ကြံသေးတယ်ဒါပေမဲ့ Spa အသင်းကရောသူ့ကိုဘလောက်တက်တန်းတိုးထိစာချုပ်ချုပ်မှာလဲလက်ရှိနေထားရ Spa ကတပတ်လောက်ခပေါင်း2သိန်းနဲ့စာချုပ်တိကန်လန်ဖို့ရှိသလို Son ကိုနိုင်ကလည်း Tottenham မှာပဲနေ
ခြင်းနဲ့ဒါပေမဲ့ Real Madrid လိုအသင်းမျိုးကတကယ်စိတ်ဝင်စားလာခဲ့ရင်ကစားသမားတွေတော်တော်များများဟာညှင်းဆန်ရခတ်တယ်ဒါကို Tottenham ကဘလို့ဒီလုံးလဲကွင်းလေက Harry Winks ကို Valencia ကငါခေါ်နိုင်ဖို့လုပ်နေသလို Dele Alli ရဲ့အနာဂတ်ကလည်းမရေရာဘူးစပါနီးပြ Jose Mourinho ကတော့ကွင်းလေတိုက်စစ်ပိုင်းအတွက် Christian Eriksen ကိုသူတို့ပြန်ခေါ်ကောင်းခေါ်နိုင်တယ်ဒါပေမဲ့သူ့ရဲ့ပြောင်းရွှေ့ခြင်းကတော့28တန်းရှိတဲ့ကြောင့်ဒီချက်ကိုတော့ Spa စဉ်းစားနေတယ်တိုက်စစ်ပိုင်းမှာတော့ကျွန်တော်ပြောလို့ပေါ့ Milan နဲ့တစ်ဖက်က Diego Costa ကို target ထားနေပေမဲ့ Spa အသင်းအနေနဲ့ရောသူတို့ရဲ့အဓိကတိုက်စစ်မှု Harry Kane ကိုဆက်ထိန်းထားနိုင်ဖို့လုပ်နေရတယ်ဘာကြောင့်လဲဆိုတော့ Kane ကို Manchester City ကပြီးခဲ့တဲ့2ပတ်လောက်ကတန်း90နဲ့တစ်ချိန်တန်း100နဲ့တစ်ချိန်2ချိန်လောက်ကခေါ်မယ်ဆိုပြီးမီဒီယာအချို့မှာဖော်ပြထားတယ်ဒါကို Tottenham အသင်းကနည်းနည်းလေးစိတ်ပူနေတယ်ဘာကြောင့်လဲဆိုတော့ Harry Kane သာထွက်သွားခဲ့ရင်ဆုံးစာထွက်သွားရင် Spa တိုက်စစ်က nothing ဖြစ်သွားမှာဗျာဒီချက်ကိုလည်း Mourinho လည်းသိတယ်လက်ရှိနေထားရ Tottenham အသင်းကသူတို့ရဲ့ကစားသမားတွေကိုဆက်ထိမယ်အထူးဖြင့် Harry Kane ကိုစာချုပ်တစ်ချုပ်ဆိုဖို့လုပ်နေတယ် Kane က2018ခုနှစ်တုန်းက6နှစ်သက်တမ်းတိုးတာလို့2024ထိစာချုပ်သက်တမ်းကျန်ရှိသေးတယ်ဒါပေမဲ့ Spa အသင်းကသူ့ကိုလောက်ခလာစာတိုးပြီးတော့ဆုံးကိုရော Kane ကိုရောနှစ်ယောက်စလုံးသက်တမ်းတိုးဖို့လုပ်နေတယ်လက်ရှိမှာတော့ Tottenham အသင်းဘက်က Gelson Fernandes ကိုတော့သူ့ရဲ့ club Benfica ကိုပြန်ပြီးတော့ပို့တော့မယ် Spa အနေနဲ့ကစားသမားအချို့တွေကမလိုအပ်တဲ့ကစားသမားအချို့ကိုတော့သူတို့အငှားချတာတို့ရောင်းထုတ်တာတို့သူတို့လုပ်ပေမဲ့ Tottenham ဘက်ကလက်ရှိနေထားရ Gareth Bale ကိုလည်းနောက်ထပ်100သီးစာချုပ်တိချုပ်ဆိုဖို့သူတို့မျှော်လင့်နေတယ်စောပိုင်းတော့ကတော့ Gareth Bale ကိုသုံးမယ်မသုံးမယ်မသိကြပေမဲ့ Gareth Bale ကိုယ်တိုင်က Real Madrid အသင်းကထွက်ပြီးတော့ Spa မှာပဲပြီးသက်ပြောင်းကျင်တော့ Spa ပုံစံဘယ်လိုစဉ်းစားမလဲပေါ့လက်ရှိနေထားရ Tottenham ဘက်ကတော့ဒီတိုက်စစ်မှုတစ်ယောက်နဲ့ maybe ကွင်းလေကစားမတစ်ယောက်လောက်ကိုအစားထိုးချင်နေပုံရတယ် Dele Alli နဲ့ Hugo Lloris တို့ကလည်း club သင်းကထွက်မလားမထွက်လားမသိကြတဲ့အချိန်မှာ Spa သင်းကတော့ပြောင်းရွှေ့အားလုံးကိုညှင်းဆန်ထားတယ်ဆိုတော့ဒါ Liverpool အသင်းက club ကစားမတစ်ခေါ်ဖို့မသိကြဘူး Real ဒီကိုအဓိက target ထားမယ်ဒါပေမဲ့အချို့ကစားမအချို့ကိုတော့သူတို့ရှင်းထုတ်မယ်လို့ပြောထားပေမဲ့စောင်းရသည်မှာမထင်မှတ်တာတွေလည်း Liverpool ကလုံးတက်တယ်ဒါ Tottenham ဘက်ကလည်းတိုက်စစ်ပိုင်းကိုလိုအပ်နေလို့သူတို့ရဲ့အရေးပါတဲ့နေရာတွေကိုလည်းအားဖြည့်ဖို့ Mourinho ကလည်းပြစ်မှတ်ထားနေတယ်ဆိုတော့သူတို့လိုချင်တဲ့ကစားမတွေကိုရော club သင်းတွေကဝယ်ပေးမှာမလားကလော့ရဲ့ဆုံးဖြတ်ချက်နူရသည်မှာဘဲခေါ်ပြီးစောင်းရသည်မှာခေါ်ဖို့မသေးကြဘူးဆိုတဲ့ဆုံးဖြတ်ချက်ကရောမှန်ကန်ရဲ့လား Tottenham နီးပြ Mourinho ကရောသူလိုချင်တဲ့တိုက်စစ်မှုတစ်ယောက်ကို Daniel Levy ကခေါ်ပေးနိုင်လားဒါမှမဟုတ်ရှင် Christian Eriksen ကရော Spa ကိုပြန်ရောက်နိုင်လားပြီးသက်တွေကဘယ်လိုမြင်ကြလဲကိုမတ်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်လည်းအားလုံးကိုကျေးဇူးတင်ပါတယ်ဗျာ